ားလုံးမင်္ဂလာပါဗျာကျွန်တော်ဒီနေ့ရောက်နေတဲ့နေရာလေးကတော့ဒါ Cannoli Bazaar Hypermarket ရှိကိုကျွန်တော်ရောက်နေတာအဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော် Cannoli မှာဘလို့အစားအသောက်တွေပတ်ပြီးစောင်းမလဲဆိုတော့ကျွန်တော်တို့လိုက်ကြည့်ပြပါအောင်ဗျာခါကဲခုဆိုရင်တော့ဒါကျွန်တော်လက်ထဲမှာဒါမှပတ်စံ2000ပေါ့နော်ပါလာတယ်အဲဒီ2000နဲ့ဘာကြီးပတ်စံမလဲဆိုတော့ကျွန်တော်လည်းမသိသေးဘူးဘိုက်ကတော့တော်တော်စားနေရဆွဲပါတော့အခုကျွန်တော်ရောက်လာတဲ့အချိန်လေးကညနေ4နာရီခွဲပေါ့နော်တကယ်တမ်းတော့ဒီ Cannoli မှာကသူကမိုးချုပ်လေးပိုးစီလေးပဲအခုမှတချို့ဆိုင်နေဆိုအခုမှခင်းတော့မယ်ဗျာဘယ်ဆိုင်နေစားလို့ရမလဲဆိုတော့ကျွန်တော်တို့ဝိုက်ပါမယ်ကဲအခုဒါကျွန်တော်ဒီကန်တော်လေးကိုရောက်ရင်မစားမဖြစ်တခုရှိတယ်အဲ့ဒါတော့ဒီ Starlight Cafe ဆိုင်ရတာစမူသာပဲအဲ့စမူသာအရန်ကောင်းရှယ်ကြီးလုံးဝဟိုမင်္ဂလာပါစမူသာတခုဘယ်လိုရအောင်လဲ900လားအဲ့ဆိုကျွန်တော်နှစ်ခုလောက်တခုကိုတော့သူက900ပေးရတယ်ဒါပေမဲ့ပေးရတဲ့အရသာနဲ့လုံးဝတန့်တယ်ဗျာတထောင်ပေါ့နော်ဟုတ်ကွာတော့ဗျာကျွန်တော်ဒီရောက်ရင်ခုနပြောသလိုပဲကျွန်တော်မစားမဖြစ်ဟာဒီမှာဒီကချင်ရလဲတော့မိုက်တယ်ဆွဲကြည့်လိုက်မနော်စမူသာဟုတ်ဒါပေမဲ့စမူသာစားကန်နေတိုင်းကျွန်တော်တတိယလူတယောက်ရှိအဲ့ဒါတော့ကိုဟဲလေးသူကစမူသာနဲ့သူကဟောဖြစ်တယ်သူကြီးတယ်ကိုဟဲလေးကနော်အဲ့တော့ကိုဟဲလေးကျွန်တော်ဒီမှာစမူသာစားပြီနော်ဟောတော့ပူပူလေးကိုမှကျွတ်ရနေမှာ900နဲ့ဘာလို့တန်လဲဆိုအထဲမှာသူအသားအပြည့်ပြန်သလားဟာဒါခုနကြော်ရဲညီလေးတက်တက်ကောင်ဘလို့ခေါ်ဟာဒါလေးတော့ပလက်ကြော်လို့ခေါ်ရပြာညီကောင်တို့ခုနဒီအကိုပြောတာတော့ဒီတန်းမှာစားရပြီဘာရသမာတော့သူမထည့်တာဘူးအဲ့အဲ့တိုင်စားလို့ရရဲ့ဆိုဒီကန်တော်လေးကိုရောက်ခဲ့လို့ရှိလို့ရှင်တော့ဒါလေးကို try နေတယ်ဒီ smooth အောင်အချင်းမတို့ပဲရင်စားကြည့်လိုက်ကျွတ်ကျွတ်ရွရွလေးကိုမှာဗျာလုံးဝအရလိုက်လေအဲ့လိုစိမ့်စိမ့်နေဗျာလဲလားဟဲ့ကျွန်တော်ဒီပလက်ကြော်ကျွန်တော်အခုမှစားဘူးလားကောင်းမှာကဲအော်နောက်တိုင်းတော့သက်သွားမှာကဲနောက်ပြီးတော့ကန်တော်လေးကိုရောက်လို့ရှင်ရင်မဖြစ်မနေစားနေတဲ့ဆိုင်လေးတစ်ဆိုင်ရှိသေးတယ်ဗျာအဲ့ဆိုင်ကဘာလဲဆိုတော့ဒီမန္တလေးလမ်းထိပ်ကဒါဦးတင်မောင်ဆိုတဲ့ဆိုင်လေးပဲဒီမှာကတော့ဒါပန်းသေးခေါက်ဆွဲခေါက်ဆွဲကြောထမင်းကြောကြာစမ်းကြောစိတ်သားကီးမကြက်သားကီးမကြောကြက်ကပတ်စိတ်ကပတ်ဟာလိုက်အဆုံအဆုံပဲဗျာဟိုမင်္ဂလာပါစိတ်သားကီးမဘယ်လိုရောင်းလဲကို2500ပါဆရာ2500ဟုတ်ကျွန်တော်အဲ့ဆိုတပွဲတော့ကောင်းကောင်းလေးဘယ်နှခုနှစ်လောက်တည်းအောင်ဖွင့်လားကျွန်တော်ဒီနားမှာကသူက6နှစ်လောက်ရှိပြီဆရာအရင်38လမ်းထိမ့်မှာဩအရင်တော့38လမ်းထိမ့်မှာဖွင့်တာ38လမ်းထိမ့်မှာအနှစ်30လောက်ရှိပြီအ38လမ်းထိမ့်မှာအနှစ်30ဖွင့်ပြီမှာဒီဘက်ကိုပြောင်းလာတယ်6နှစ်ဟာမွေးနေတာပဲလုံးဝအနံ့အောင်ကဒါလေးတော့2500ဗျာဒီလိုရတဲ့မျိုးရှာနေရပူတော့ပူသေးရဗျာကြာအခုမှအိုးပေါ်ချလာတာဆိုတော့ဘုံရွှေကောင်းလားဒီရောက်ရင်တော့ဒီဇိုင်းမဖြစ်မနေလာသားတယ်နောက်တစ်ဆိုင်ကလည်းမန္တလေးလမ်းထဲရပဲချပါဒီဇိုင်းပဲဒါပေမဲ့ကျွန်တော်ကဒါကြီးပါစကင်မရာမန်နေတွေ့ရတော့ဒီမှာခရမ်းသေးတွန်းစားမလားရောပါချပါဒီဇိုင်းဒါမန္တလေးလမ်းထိတ်နားမှာပဲဒါဒီဇိုင်းလေးရှိရယ်ဟောမင်္ဂလာပါပဲအချို့တစ်ချက်အာလူးနဲ့အဆက်တစ်ချက်နောက်နှစ်ချက်ဆွဲလိုက်ဒါပေမဲ့ဒီမှာရောင်းတာဘယ်လောက်ကြာသွားလဲကြာသွားပြီဒီမှာပေါ့အနည်းဆုံး15နှစ်လောက်တော့ရှိ15နှစ်လောက်ရှိပြီတက်လို့ပဲရောင်းတာဆိုဥပုသ်တွေဗာဒီကကို့ပဲမိကိုပြီးစားတာစီချိုသမားတွေပဲသူကဂျုံချမ်းလေဂျုံနုမဟုတ်ဘူးသူကဂျုံချမ်းဩဂျုံချမ်းနဲ့လို့စီချိုသမားတွေလည်းစားလို့ရတယ်ကျွန်တော်ချပါတီအချိုနဲ့ချပါတီအဆက်ပေါ့နော်အဲကျွန်တော်နှစ်ချက်မှာရတယ်ကျွန်တော်အဆက်အရင်စားလိုက်မယ်ပူပူလေးဗျဒီဇိုင်းလဲနော်ကန်တော်လေးရောက်လာရင်ဒါမပြည့်မနေစားတဲ့စိုက်မယ်တော့မှတ်တာအောင်အဆက်ရရပေါင်းရတာအဆက်ကမှ600သူကဗျအဆက်ဆိုပေမဲ့လည်းตัวยามะซะโจนเอาโลอัสัตติบายเต็มมะซ้าနိုင်เนะดูรองซ้าโลยะโอ้จี้เว้ยติ๋งอัชไซก็เลยโชว์ละดินะกูมาเราเบียร์ปูจ่ายเลยโลပြောหินเม้นักกูลงจ่ายเลยเนาะแกนอกแต่ตะเนียก็တော့ดา60ตะลันไถกาดาอุ่มั่นอีญมะยัวงะปิเอบ่เนาะပြောมาซะเนาะโอ้มิงลาบาโอเคบาโอ้บลูยองเลยงะปิอ่ะงะปิเจ็ดกา900 1000 1000บาอ๋อเว้ยอะโลงะปิเจ็ด900บูเนี่ยโตเสีย900บูเนาะอะส่ง1000บูอุ่มั่นอีก็တော့ไม่ไหวว่ะอเผ่เลยโอเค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 ညီမဒီထဲမှာတော့ recommend ပြရတယ် mix tea တော့ try ပြလို့ကြည့်ရအောင်။အဲ့တော့ညီမလေးလည်းကြိုက်တယ်။ညီမကြိုက်တာအကိုတောက်။အဲ့တော့ညီမပြောနေတာတော့ပြောလိုက်။ Okay နောက်တစ်ဆိုင်ကတော့ဗျာဒီမှာ62လမ်းထိုက်ရမောင်လင်းစက်တံမုံငင်ဆိုင်မယ်။မင်္ဂလာပါကိုတကောင်လုံးကို1000ဒါတစ်ချမ်းကို6000ဆိုတော့ကျွန်တော်တကောင်လုံးကြောက်လို့လဲကျွန်တော်ကုန်မှာမဟုတ်ဘူး။အဲ့ကျွန်တော်တစ်ချမ်းလောက်လုပ်ပြီးလို့ရတယ်နော်။
ွမ်းပေါ်လာမှာကြီးကျေးဇူးတော်ကိုအများကြီးရောက်ပါစေဖိုက်တင်ဟုတ်ကဲ့ပါဖိုက်တင်နောက်ထပ်ပါစားရင်ကောင်းအောင်မယ်ကြည့်မယ်ကန်တော်လေးကိုရောက်လို့ရှိရင်မစားမဖြစ်စားမယ်နောက်ထပ်တစ်ခုရှိသေးတယ်ဗျာအဲ့ဒါဘာလဲဆိုတော့ဒီ94လမ်းထိပ်ကအပုံအုံအုံတော့အပုံလေးတစ်ခုလောက်အဘလောက်လဲ400နော်အဲ့တော့ဟိုရောက်ပါပါစေပေါ့မလားဆွဲကြည့်လိုက်အပူလေအုံတော့အပုံညဆွဲပြီအတော့ပါနဲ့ကျွန်တော်ကောင်းလာရပြီအော်အုံးတို့နဲ့လောကစိတ်ရင်ပြလောကတခု400ပေးရတာအယမ်းတန်တယ်တော်လေးမောင်းကဲအားလုံးတို့ကြတဲ့အတိုင်းပဲအခုကတော့ကျွန်တော်ဒါကန်တော်လေးမှာကျွန်တော်စိတ်သေးရှိတဲ့အစားတောက်တွေကိုကျွန်တော်ပတ်စားခဲ့ရပဲဖြစ်ပါတယ်အခုကတော့ဒါကျွန်တော်ဒီမှာအိမ်ဝင်လဲကျွန်တော်ပါစယ်အများကြီးကျွန်တော်ယူသွားတယ်ကျွန်တော်လက်ထဲမှာအခုပတ်စံဘယ်လောက်ကြံလဲဆိုတော့ကကျွန်တော်ဒီမှာ5000နဲ့မှ900ကြံနေရဆိုမစိုးပြပတ်စံ1000ခွဲလောက်ရှိလို့ရှိရင်တော့ဒါကန်တော်လေးမှာလောကတမုံပိုက်ရိုက်ပြီးစားလို့ရရင်ဗျာကဲအဲ့တော့မင်္ဂလာတောင်ကျွကန်တော်လေးကိုရောက်ခဲ့လို့ရှိလို့ရှိရင်ကျွန်တော်ခုနစားပြခဲ့တဲ့ဆိုင်တို့ try ကြည့်ဖို့တော့ကျွန်တော်အကောင်းဆုံး recommend ပေးချင်ပါတယ်ဗျာအဲ့တော့နောက်ပတ်နောက်အပိုင်းဒီမှာကျွန်တော်ဘလို့ဆိုင်တွေဘလို့အစားတောက်တွေကိုထပ်ပြီးတော့စောင်းမလဲဆိုတာဆက်ပြီးတော့စောင်းမလဲကြည့်ရှုပေးကြပါအောင်အခုတော့ဒီလောက်နဲ့ပဲနှုတ်ဆက်ချင်ပါတယ် bye bye